အားလုံးပဲမင်္ဂလာပါโอเคအမကနည်းနည်း busy ဖြစ်တာနဲ့အမ traveling လုပ်နေရတယ်အမပတင်ဖြစ်တာကြာပြီပေါ့နော်ဒီနေ့မှာတော့အမပုံဆွဲနဲ့တတိယလိုက်တော့အမပုံဆွဲနဲ့တခါ record လုပ်မယ်ပြောပြီးတော့ဒီဟာလေးကို record လုပ်ထားတဲ့ video လေးဒါလေးကတော့အမလေးအခုလေလက်ရှိအမတို့ရန်ကုန်က client ပေါ့နော်သူကပြုံးလင်မြို့မှာတဲ့ညီမလေးပေါ့နော်ပြုံးလင်မြို့မှာခြံအကျယ်ကြီးမှာလုံးဝပေါ့နော်သူကထိုင်တဲ့နေရာလေးပါမယ် one story house ပဲ one story house ဆိုမှသူကလုံးဝသူက architecture နဲ့ design taste ကကြတော့သူက Japanese taste ပေါ့နော်အဲ့လိုပုံစံအထက်ရနော် furniture သေးလေးတွေတို့သူတုံးထားတဲ့ material အထူးသဖြင့်အမားတို့နိုင်ငံမှာမရရင်တော့အမားတို့ရနေရာနေတာမှာစေးမတုပ်မနဲ့အုတ်ဒီနဲ့တက်ချပေါ့နော် industrial style ပေါ့အဲ့လိုအဲ့ဒါလေးကြိုက်တယ်သူကဒါပေမဲ့ तू ကအမကို describe မလုပ်တတ်ဘူးညီမလေးအမဘယ်လိုကြိုက်လဲဆိုတော့ तू ပုံလေးရှာပြီးအမကိုပြတယ်ဆိုအမကဒါလေးကတော့အမ runner မချခင်ပုံလေးပေါ့နော်အမဆွဲနေလေအမတောင်မှတနေ့ကျရင်အမအသက်ကြီးတဲ့အချိန်မှာဒီလိုအိမ်လေးမှာစတလုံးမယ်ပေါ့နော်အဲ့လိုလေးစဉ်းစားထားတယ်ပေါ့နော် okay ဒီဟာလေးကအမကလေ तू ကဒီဟာလေးကအမတို့ငယ်ငယ်တုန်းကရွာတွေမှာလို့ထင်းနေထားတဲ့အဲ့ store room လေးလုပ်ထားတာဒါလေးကလေ तू ကဒီဟာလေးကတော့အမအဲ့ဒီအိမ်ရှိပေါ့နော်အိမ်ရှိမှာအမတို့ column လေးနဲ့ column လေးမြင်ရတဲ့အိမ်လေးအထဲမှာဒါ bedroom ဟိုးဘက်ခြမ်းမှာကျတော့ तू ကလေအမ kitchen room ပေါ့နော် kitchen room ကိုအဲ့ man ခန်းလေးနဲ့အရင်ခေတ်ရဲ့ design ကိုအခုခေတ်နဲ့ပေါင်းဆက်ပြီးလုပ်ထားတဲ့ဟာလေးပေါ့နော်သူဒီခြံလေးမှာအနောက်သူခြံရဲ့အနောက်မှာကျတော့ side view ရေးလုပ်ချင်တာပေါ့နော်ခြံအရှိနာမှာအမကြောက်လေးတွေပေါ့နော်ကြောက်လေးတွေစီးပြီးတော့ထိုင်တဲ့နေရာဘေးနားမှာထိုင်တဲ့နေရာပေါ့နော်အမတို့ရှောက်လန်းလေးလောက်ထားဒါလေးကပေါ့နော် dining ခန်းလေးမြင်ရလိမ့်မယ်ညီမလေးတို့ဒီဟာ dining ခန်းလေးပေါ့နော်ဒီဟာကအဲ့ dining ခန်းအနောက်မှာအမ store room ရှိတယ်အဲ့ store room ကနေအမကအနောက်ဘက်ကိုထွက်လာရင်သူကတကားပေါက်လေးရှိတယ်သူကလေခြံပက်လည်းမှာအရှိမတကားနှစ်ဖက်ပါမယ်ဘေးမှာလည်းတကားရှိတယ်သူကတောင်းကွက်ဆိုတော့လေခြံကတော်တော်လေးကိုဒီဇိုင်းလုပ်လို့ကောင်းတယ်အမဘေးနားမှာမြက်ခင်းလေးလှုပ်ထားတယ်ပေါ့နော်ဘေးနားမှာမြက်ကလေးနဲ့အမအုံးပင်ဆိုင်ထားတယ်ဟိုးအနောက်မှာမြေကြီးရှိတယ်မြေကြီးမှာအမစိုက်ပျိုးရေးလုပ်လို့ရအောင်ပေါ့နော်โอเคအမမြေကြီးရှိရပေါ့ဒါလေးကโอเคဒီဟာလေးဖွင့်ပြချင်လို့ခဏလေးပါနော်ဒီဟာလေးကိုအမအမိုးဖွင့်ပြချင်တာ high လုပ်နေတာဒီကလုံးဝဘာမှမထည့်ထားဘူးဒီထဲမှာအမကအဲ့ထင်းလေးတွေတို့အမတို့စိုက်ပျိုးရေးလုပ်နေတဲ့ရွာတွေမှာမြင်မှုတယ်လေသူကစက်တုံဖြူလေးတွေပါတယ်သူက store လုပ်ထားတာလေဒီအနောက်မှာမြေကြီးတွေရှိတယ်။မောင်လန်းလန်းမင်းတို့ငရုတ်သီးတို့ပေါ့နော်။ငရုတ်သီးမဆိုင်တော့ကြိုက်တဲ့ဟာပေါ့နော်ကိုဘာလို့လဲဆိုတချို့တွေကအယူဆရှိတယ်ငရုတ်သီးဆိုင်လို့မရဘူးဆိုတဲ့ဟာပေါ့နော်။โอเคဘေးနားမှာကျတော့ဒီခလက်မမြင်နေရတဲ့ဒီလိမ်မော်ရောင်လေးကကျတော့လေ तू ကအမအဲ့ကြွေပြားတွေခင်းထားတာမချော်တဲ့ကြွေပြားတွေလေအဲ့ဒါတော့ stock ရှိတယ်လို့ပေါ့အရှိမတော့အဲ့ဘေးနားမှာစိုက်ပျိုးရေးအဲ့အနက်ရောင်လေးတွေကမြေကြီးလေးတွေအဖြူရောင်လေးတွေကအမကဆက်လေးမှကြောက်လို့လေအုံးပင်နေပါတယ်ကိုလုံးအမကဟောလောက်ထားဆိုတော့လေဒါဘေးအပေါက်လေအဲ့လမ်းရှိတော့လေ तू ကအဲ့အပေါက်ရဲ့ဟိုဘက်ဒီဘက်မှာလည်းအမကစိုက်ပြုပန်းလေးစိုက်ထားတယ်ပေါ့နော်အိမ်ကြီးကတော်တော်လေးကိုတာရတာသိလားအမလေးဒါလေးက runner မချသေးဘူးပေါ့နော်အမ AI သုံးပြီးတော့လုတ်ခိုင်းရင်လည်း तू ကတခါတည်းမရဘူး तू ကလေ AI သုံးပြီးတော့အမတို့ဝယ်ထားရမှာပေါ့နော်ဒါပေမဲ့အမကဒါလေးကို runner ချပြီးမှအမ AI နဲ့ပြန် edit လုပ်မယ်ပေါ့နော်ဒီအိမ်လေးကလေတော်တော်လေးကိုတာရတာအမညီမလေးတို့တေချာမြင်ရလားမသိတော့နေရန်လေးလည်းတွေ့လာအုပ်လေးနဲ့လောက်ထားတာသူကမှန်နဲ့လေအထက်ထဲမှာတော့အမ model furniture လေးတုံးထားတာပေါ့အရင်ချစ်ဖို့ကောင်းတဲ့ဒီအိမ်လေးကလေကျေးဇူးတင်ပါတယ်နော်ကျေးဇူးတင်ပါတယ်အားလုံးပဲ good night ပါနော်အားလုံးလည်း project တွေအများကြီးရပါတယ် designer တွေ architect တွေ interior designer တွေ engineer တွေအတွက်ပေါ့နော်ဆူတောင်းပေးပါတယ်နော် good night ပါ